လာမှာတော့ဘယ်သူနိုင်လဲပြောရင်တော်များတော့ပြင်သစ်လို့ပြောနေကြရဲဆိုတော့နောက်ဆုံးလည်းအခုမှပြင်သစ်ကိုပြီးထွက်လာရဲဆိုတော့ပြင်သစ်သာနိုင်မယ်ဆိုလို့ရှိရင်ကိုလည်းရောရောင်ပြီးပြောပြလာပါအလမေတရားအဖြစ်ပြိတက်တွေစတင်ခဲ့တဲ့ဂုံဟီအေးကျော်ဟာအခုနောက်ပိုင်းတရုတ်ဆောင်အပိုင်းကိုပါခြေဦးလှည့်လာတယ်လို့တချို့ပွဲတွေမှာလည်းအစီအစဉ်တင်ဆက်သူဖြစ်ပါဝင်ဆောင်ရွက်နေပါတယ်မင်းကကြောက်ရောက်ခဲ့တဲ့အဖေများနေနဲ့ပတ်သက်ပြီးဂုံဟီအေးကျော်ဟာသူ့ဖခင်နဲ့ရှိခဲ့တဲ့အမတ်တရားတွေအကြောင်းပြောပြခဲ့ပါတယ်ကျွန်တော်တို့ဆရာတို့ရှာမှုကတော့ဒီလိုလိုလည်းပဲအသာကဒီကဆက်ပရိုဂျက်ကိုပြုလုပ်ရိုက်ထားပါတယ်။ကျွန်တော်တို့လည်းကနပ်ပလတ်ကမေမရီချန်နယ်အတွက်ပြင်မြိုင်ပြဿနာကြောင့်ကျွန်တော်တို့ဝင်ရိုက်ထားတယ်။ကျွန်တော်တို့ကပွဲလက်ခံထားရှိပါတယ်။အလုံးလန့်ကျွန်တော်တို့ခါတဲ့ပွဲကတော့ကိုရောဘစ်စကီမန်နဲ့ပြည်သက်တွေရှိခဲ့တဲ့ဘစ်စကီမန်တာတာကတော့တော်တော်များများကိုကိုရောပို့ဆောင်ထားရပါတော့။အစီအစဉ်တက်တဲ့နေ့ကိုတက်ဆက်ထားပါတယ်။ Happy Father Day 2018ပါ။ကျွန်တော်တို့အဖေနဲ့ပတ်သက်တဲ့အမှတ်ရရကတော့အများကြီးရှိပါတယ်။ကိုရောကိုကြီးအဖေနဲ့ပြတော်ရီမျိုးစားလည်းတူတူပဲတရားလုံးပြီးတွေးတယ်။အိမ်မှာဆိုလည်းမျိုးလိုအမျိုးလက်သက်ချင်းသွားသိနိုင်တယ်ပေါ့နော်။ကိုကြီးဖေကဟိုတော်များဟိုကိုကြီးရဲ့မန်မီယာပွဲတဲ့တော်များသိကြပါရဲ့ဒေါက်တာအေးကျော်ပါ၊ဆရာဝန်ကြီးပါ။အဲ့တော့ဟိုဆရာဝန်ကြီးကသူ့နာတိုင်းမဲ့တရားနည်းနည်းလေးဟိုမန်ရှိရပေါ့နော်။မိသားစုတွေကပါသူ့ရိုးသေးဆက်ဆံမှာသွားညှိုးကြတာဆိုတော့ကိုကြီးကလည်းဟိုမဟုတ်ရင်တော့မခံတတ်တော့အိမ်မှာဆိုတိတ်တိတ်ရင်ရန်ဖြစ်တိုင်းကိုကြီးနဲ့ကိုကြီးဖေကြီးပဲတော့ဟိုဒိုင်းနဲ့ပတ်သက်တဲ့ဟိုအမှတ်တရတွေကကြီးကြက်ကြက်ဝေးတသက်သက်ပေါ့နော်။ကြီးပြီဆိုရင်ဘယ်တော့မှအစမပြေဘူး။ရန်နေဖြစ်ကြရဲဝေးပြီဆိုရင်လည်းရန်နေကိုရွာနာကိုကြီးဖေကိုရွာနာပါ။ဆိုတော့အဖေညာနေမှာကိုကြီးကိုကြီးဖေမှာပြောချင်တယ်ဆိုတော့နောက်ကြောက်ချင်ရင်ဟိုဇနီးကိုဟိုညနေဟိုကြက်ကြက်ဖြစ်နေတဲ့ကိစ္စတွေကိုချော့နိုင်ကြတော့ဒီဘက်ကလည်းချော့သွားပါမယ်။ဟိုနောက်တော့မှရန်ဖြစ်ပြီးမှနေတဲ့ဝန်ချတောင်းပန်ရတွေကိုလည်းနောက်ထပ်ဆိုတောင်းပန်ကြမလို့တော့ဘယ်ဘက်ကအစိုးရရဲ့နေရာတွေကိုပြန်ပြောမရအောင်ကိုများဆက်ပြီးထိန်းသွားပါမယ်။အဲဒါတိုင်းကိုကြီးတို့ချိုးထဲမှာလည်းပြောပြတယ်တတိယလည်းပုံသက်ပြီးလည်းပြောပြတယ်။အခုလည်းကမာယိုမီဒီယာရဲ့စင်ပရိတ်တဲ့တွေကိုရှေ့မှာဆိုရင်ချက်ပြီးတိုင်းတယ်လို့ပြောဆိုတာပါ။ဘောဖလားပြန်ပွဲကာလဖြစ်တဲ့အတွက်အခုတလောအမှုပညာရှင်တော်တော်များများသူတို့အားပေးတဲ့နိုင်ငံတွေအကြောင်းပြောပြလာကြပါတယ်။ဂုံကြီးအေးကျော်ကတော့ဘလုံးနဲ့ပတ်သက်ပြီးတိတ်ရေမခုံပဲမဲ့ပြင်သစ်ကပြန်လာတာမကြာသေးလို့ပြင်သစ်ကိုနိုင်စေချင်တယ်လို့လည်းဆိုပါတယ်။ကွာနဲ့ပတ်သက်ပြီးတော့မျိုးတော်တော်များများဆက်မလာကြတာပေါ့နော်အခုသူတို့ရင်ပဲပါတွေတော်တော်ပဲဆိုင်နေတော်တော်တီဗီတွေထောင်ထားပြီးအလုံးတော့ဖလာဝိုင်းကြီးခံစားနေကြတာဝင်ရတော့ဘလုံးဝင်းနဲ့ကဘလုံးတစ်လုံးနဲ့ကဘလုံးအလုံးစုကန်နေရလဲဆိုတဲ့ခံစားချက်တော့ပဲကိုကြီးစီမှာရှိပါတယ်ဘလုံးနဲ့ပတ်တိုင်ကိုကြီးမှာအလုပ်ကြည့်ရင်အကုန်လုံးရတယ်မရှိတော့ဘောက်ဖလာမှာတော့ဘယ်သူနိုင်လဲပြောရင်တော်တော်များတော့ပြင်သစ်လို့ပြောနေကြတယ်ဆိုတော့နောက်ဆုံးလည်းအခုမှပြင်သစ်ကိုပြီးထွက်လာရဲဆိုတော့ပြင်သစ်တာနိုင်မယ်ဆိုလို့ရှိရင်ကိုလည်းရောရောင်ပြီးပြောပြပါလား